तया डेटा ठोखे जारा मिंगला लेगु म्याओ मिंगला का कुदो पिन्या औसा याबो तिन्या डेटा अमेनी रे फया का रो गयुना ने हो शारा पो याउं टाउं टाउं चाउं टाउं टाउं ने टठे याउ त्वारो ले यो तहा तिन्या डेटा महो तया डेटा ली प्रतिरूपा डेटा में फिटे तया डेटा मा भेलु लौ कुदो यामले महौटा छी लौ या डोरा पिन्या इन कुदो रो मयारा पिन्या सु तावी बो तमरोदा मी तमरोदा अफारे सौटलोएगा तपौका गु सारा विंगरेगा मते मचिन जिना टाइनदा रुई गु अलगा मटिन लाइटत निरा गु तया दो सेटे अपिन तदिन मति या औ हो पै दीसो बा मा लेला लो मया ติ chain lo maya pai pai tong amaung cha dai pi banda thain khwa ni da ko ka kwe yi alou lo phou lo phou pye tu atat o ai si sain sao shao de so bi lu ta aim mi shu de mya tai ba pinya tai ma nai sia ma shi ausa ga do ya de taya ta phit do ma hou ta nat pya gai ji tong mai ji khwe se pya de lu ye khu de mya tai ပြန် بيه ဆွဲလတ်စာပါမဲ့အမှုကြံစီအဲ့ဒီလိုယွန်းစရာနီးမှန်တမျှနဲ့ရတယ်အပူစာတွေသူများမျက်ရည်ပေါက်ကြီးငယ်ကြမှာရလာတာတွေတိုင်းပြည်ဘန္တာတွေလူသားတုခေါ်နတ်သားတုခေါ်ပညာရှိသူတော်ကောင်းတို့ချိန်မွန်ထောပနာတာမဟုတ်ခေါ်စာထုတ်ဥစ္စာမဟုတ်တာတွေရတာပေါ့ဒါမျိုးကိုတကယ်တော့ရတယ်မခေါ်ဘူးပေးတာမှမဟုတ်တာလीခွေးစာ နောက်မင်္ဂလာကရှေ့ကတင်ကျူပြုတ်ခဲ့ဖူးသည့်ကောင်းမှုအထူးရှိပါစေတဲ့အင်းဒီတရားမျိုးတတ်တဲ့သွားဟောလို့ကတော့ဖျားလဲဂျုံဂျုံကြဘာမင်္ဂလာမှမြင်လာရမယ်မဟုတ်တတ်သေးရောက်ကြတဲ့ကမဟုတ်တာမှန်သမျှအကုန်လောက်ရတော့တာလीတင်တန်းသားချင်းချင်းတော့မညမတာပြင်းရတော့တာဘယ်ကောင်းမှုမှကိုယ့်ဘက်ကစပြုတ်လို့မရတော့ဘူးလी စိတ်နေစိတ်ထားကစနစ်တကျအဖြတ်ခံရတော့တာဘရိန်းဝက်အလုတ်ခံရတော့တာအမိတ်ပေးရင်ဘာမဆိုးလုံနိုင်ရအောင်ပုံသွင်းခံရတော့တာလေကဲအခုကြည့်ကလေးလေးတွေအလကားနေရင်လိုက်တတ်နိုင်တာတတ်တမရရဆက်ဆက်ကိုဆက်တနတ်ကြီးတွေနဲ့မညာမတာပြစ်တတ်တာနော်အလွန်ပြင်းထန်တဲ့ဘုံကြီးတွေကြဲချတတ်ဖြတ်တာနော်ဘရိန်းဝက်လုတ်လူစိတ်ထုတ်ခံထားရပြီးပြီဆိုတော့တတ်ပြီပေါ့ ကိုရွာကိုမိတိုက်အဖိုးကြီးအဖွားကြီးတွေကိုအလွယ်တကူရိုက်တတ်နိုင်တဲ့စိတ်တွေနဲ့ဘဲကောင်းမှုဘဲလိုပြုတ်မလဲကြိုလဲပြုတ်မရဘူးကြော်လဲပြုတ်မရဘူးနံပါတ်6ကမိမိကိုယ်ကိုကောင်းအောင်ထိန်းလို့မတိန်စေနဲ့စောက်တီလေးတဲ့ဂိုင်းစစ်သားတွေကိုဒီတရားသွားဟောလို့ကတော့ဖျားတော်900000နဲ့အစွဲခံရမှာရွက်ရခနဲ့ရမလားဆိုပြီးတော့လေ တလောကလုံးလှဲ့ဒုက္ခပေးနေတဲ့သူတွေကဘယ်လိုလုပ်မိမိကိုယ်ကိုကောင်းအောင်ထိန်းမလဲဘယ်နဲ့လုပ်မိမိစိတ်ကိုကောင်းအောင်သိမ်းမလဲဒီလောက်ရုပ်ကံပုံနှံမဟုတ်တရားနေတာဒီမင်္ဂလာသုံးချက်ကဥစ္စာကိုပေးနေထိုင်ရေးမင်္ဂလာတဲ့မျှော်တွေးကြည့်ပါတဲ့တင့်ရာဒေတာအမြဲနေပါတဲ့ဒါမှကုသိုလ်နဲ့ပညာရမယ်တဲ့ အဲ့ဒီကုသိုလ်အပြုတ်အမှုနဲ့ဉာဏ်ပညာနဲ့ချစ်ချင်းတရားကပေါ်လာတဲ့ဥစ္စာကသာဥစ္စာစစ်ဥစ္စာမှန်တဲ့အဲ့ဒီလိုသူတစ်ပါးဖြက်စီးလို့မရမဲ့တန်ရှင်းစင်ကြဲတဲ့ဥစ္စာရဖို့ဆိုတင့်ရာကောင်းရာဒေတာကိုလာနေရမယ်အဲ့ဒါကြောင့်တတ်ရာဒေတာကိုထွက်ခဲ့ဖို့လိုတယ်မဟုတ်ရင်ဘိုလ်ချုပ်ကြီးတွေရဲ့တတ်ကွင်းတဲ့ကရလာတဲ့ခေါ်စာထုတ်ဥစ္စာပြုတ်မှာကြောက် လူလျှောက်သက်ခိုင်းခံရတဲ့ဘဂဝတ်သားဘဝဆိုးကလွတ်မှာကဘာတိုင်ဆုံးမုံစစ်မုံ